အလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်တူရီချန်နယ်နေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုလာပြပြပေးတဲ့အကြောင်းရင်းကကျွန်တော်တို့16ရက်8လ2023 3D ကဏ္ဍအတွက်အပီပေါက် site အရင်ကောင်းတဲ့ site လေးကိုလာပြပြပေးခြင်းဖြစ်ပါတယ်ဗျအဲ့တော့ကျွန်တော် channel မိတ်ဆွေတို့ကကြည့်နေပြီးတော့ subscribe မနေရသေးလို့ရှင် subscribe button လေးကိုတယောက်တစ်ချက်နေထားပြပါအောင်ဗီဒီယိုလေးကိုလည်းကြိုက်နေသက်လို့ရှင် like လေးတယောက်တစ်ချက်နေပြီးတော့ comment မှာ okay လို့ရေးပေးခဲ့ပါအောင်ဗျဗီဒီယိုလေးကိုမကြော်ဘဲနဲ့အစားဆုံးတစ်ချက်လေးချူပေးပါဒါကြောင့်မိတ်ဆွေတို့အတွက်ဆိုင်အရန်ကောင်းတဲ့ဆိုင်လို့တခြားကြည့်ရှုပြီးတော့မြင်ရမှာဖြစ်ပါတယ်။ကဲအဲ့ဒါကျွန်တော်ဗီဒီယိုလေးကိုဆက်ပြီးကြည့်ရှုလိုက်ကြရအောင်။ Okay ပါဗီဒီယိုလေးကနေပြီးတော့ပြန်လည်ပြီးကြိုဆိုလိုက်ပါတယ်။ကျွန်တော်ဗီဒီယိုလေးတင်ပြတဲ့အချိန်မှာတော့ကျွန်တော်တွက်ဆိုင်လေးနဲ့ပဲတင်ပြတာများတယ်။အဲ့တော့ဒီဗီဒီယိုလေးမှာလည်းတွက်ဆိုင်လေးနဲ့တင်ပြမယ်။ကျွန်တော်အခုကဗီဒီယိုလေးလိုက်တင်နေတဲ့အားနည်းနေပေါ့နော်။အဲ့တော့မိတ်ဆွေတို့ကမကြည့်ဘူးဆိုရင်နည်းနည်းလေးတော့ဟိုပြင်ဆင်ပြီးကြည့်ပြပါကျွန်တော်တက်နိုင်ဆုံးတော့တခြားလေးဇွန်နဲ့တခြားဆွဲပေးမယ်ပြီးတော့ကြည့်အောင်လည်းကျွန်တော်တခြားလေးရေးပေးမယ်ဗျအဲ့တော့ဗီဒီယိုလေးကိုမကြော်ဘဲနဲ့တခြားကြည့်ယူပေးပါဗျာအဲ့တော့ကျွန်တော်ဒီမှာကောင်းတဲ့တက်ထားရဲ့ 3D 16ရက်8လ2023 15ချိန်မြောက်အတွက်အပီပေါက်ကနန်းဆိုပြီးကျွန်တော်တက်ထားပါတယ်ဗျာကြည့်ရဆိုကျွန်တော်ဘေးဆိုင်ရနေစပြီဆိုတော့ကျွန်တော်တစ်ချက်ကြည့်ကြအောင်ဟိုဒီမှာအလဲကနန်းလေးရနေစမယ်ဗျာနော်တစ်ချက်ကိုမမြင်လို့ရှိရင်လည်းကျွန်တော်အနီးကပ်ပြန်ပြပေးမယ်ဗျာနော်အဲ့တော့ကျွန်တော်ပြင်ဆိုင်လေးနဲ့အကျော်တခြားလေးရှင်းပြပေးပါမယ်အဲ့တော့9ဟိုဒီမှာ9ဟိုဒီမှာ3အဲ့တော့903အဲ့က903အသုံးလုံးပေါင်းမယ်ဗျာနော်903အသုံးလုံးပေါင်းမယ်9ရဲ့9ရဲ့3ရဲ့ပေါင်းမယ်9ရဲ့9ရဲ့ပေါင်းတော့2အဲ့ဒီကဟောဒီက2နဲ့ဟောဒီက3နဲ့ပေါင်းမယ်ဆိုရင်9ဆိုပြီးရရှိပါတယ်အဲ့ဒီက9ကိုမိတ်ဆွေတို့ကရေးထားမယ်ဗျာဒါပေါင်းခြင်း9ပါနော်အဲ့ကပေါင်းခြင်း9ကိုပေါဝါပြောင်းမယ်ဗျာ9ကိုပေါဝါပြောင်းတော့3ညကဲ3ညရဲ့နှစ်ခတ်က9နဲ့ဗျာနော်9နဲ့ဗျာအဲ့ကဲအဲ့တိုင်လေးပဲကျွန်တော်တို့ကဒီအတိုင်းပဲရေးထားအောင်မယ်အဓိကပြီပေါင်းလေးဆက်သွားမယ်။ကဲနောက်တစ်ဆက်ကနောက်တစ်ခုကကျတော့ကျွန်တော်ဒီမှာရှိတဲ့ဘေးကန်နဲ့လုံးပေါင်းမိတယ်ဗျနော်။ဟိုမှာရှိတဲ့6ဟိုဒီမှာရှိတဲ့8အဲ့ဒီက6ရဲ့8ရဲ့နှလုံးပေါင်းမိတယ်ဗျနော်။6ရဲ့8ရဲ့နှလုံးပေါင်းမိမြင်ရလားမသိနော်။အဲ့ဒီက6ရဲ့8ရဲ့နှလုံးပေါင်းမိ6ရဲ့8ရဲ့ပေါင်းတော့4ဆိုပြီးရရှိပါတယ်။အဲ့ဒီက4ဆိုပြီးကျွန်တော်ရေးလိုက်ပါတယ်ဗျနော်။အဲ့ဒီက4ဆိုပြီးကျွန်တော်ရေးလိုက်ပါတယ်။အဲ့ဒီက4ကိုကျတော့ကျွန်တော်တို့ကပါဝါပြောင်းမိတယ်ဗျ4ရဲ့ပါဝါကဘယ်လောက်လဲ။9ဆိုပြီးရရှိပါပြီ။ကဲအဲ့ဒီကအပီပေါက်ထဲမှာဆိုရင်ကျွန်တော်9 3 9 9 4 9ဆိုပြီးအပီပေါက်လေးရရှိပါတယ်။ကဲထွက်စင်လို့တစ်ချက်ကြည့်အောင်။နောက်မှာထွက်စင်လေးကကျွန်တော်ဒီမှာ9 3 9 9ဆိုပြီးတော့ထွက်ခဲ့ပါတယ်ဗျ။အဲ့ဒါဆို9 3 9 9ဆိုတော့ထွက်စင်လေးကိုကျွန်တော်လည်းမြင်းနေထိုးလိုက်ပါ။မြားလေးပေါ့နော်။အဲ့ဆိုထွက်စင်လေးကကျွန်တော်ဒီမှာဘာထွက်ခဲ့ရလဲ။နောက်ထွက်စင်မှာဆိုရင်ကျွန်တော်ဒီမှာ9 3 9 9ဆိုထွက်ခဲ့တယ်။အဲ့ဆိုအပီပေါက်ထဲမှာကျွန်တော်တစ်ချက်ရေးလိုက်မယ်။ဒီမှာ9 3 9 9ဆိုပြီးမှရေးလိုက်တယ်။အဲ့ဆိုအပီပေါက်မှာတစ်ချက်ကြည့်အောင်။ပီပေါက်မှာဆိုရင်ဒီမှာကိုတလုံးပါမယ်เนาะကိုဟာမှာကို3ညတလုံးဟောဒီမှာ3ညတလုံးပါမယ်ဟောဒီမှာခွန်ဆိုတော့ဟောဒီမှာခွန်ဆိုပြီးပါမယ်ကဲအဲ့ဒါဆိုရင်မိတ်ဆွေတို့အတွက်အပီပေါက်ကနန်းလေးကကို3ညခွန်ဆိုပြီးတော့အောင်ခဲ့ပါတယ်ဗျာเนาะအတန်းလေးတိုးနေလဲအတန်းလေးတစ်ချက်ကျင်အောင်ကြည့်ပါဒီ site လေးရမ်းလာပါတယ်ပြီးလို့ရှိရင် video လေးကိုမကြော်ပဲအစားဆုံးတစ်ချက်လေးကြည့်ရှုပါเนาะကဲအဲ့ဆို9 3ညခွန်လေးကိုထဲမှာဆိုရင်ကို3ညခွန်ဆိုပြီးတော့အောင်ခဲ့ပါတယ်ဗျာဒါဆိုအပီပေါက်လေးကအရန်လှသွားပြီเนาะကဲအဲ့ဒီတိုင်းလေးပဲကျွန်တော်ဒီမှာဆက်ပြီးတော့ဆိုင်လေးဆက်သွားကြည့်ကြမယ်ဗျာကဲအဲ့ဒါလေးပဲကျွန်တော်ဗီဒီယိုလေးတစ်ချက်လေးစီနာနေနဲ့တိုးပြရပြီเนาะကဲဆိုအစွန်းတော်လေးပဲကျွန်တော်ပေါင်းရပြဟောဒီမှာရှိတဲ့3ညရတယ်ဗျာเนาะဟောဒီမှာရှိတဲ့3ညဟောဒီမှာရှိတဲ့1ဒီမှာရှိတဲ့9အဲ့ဒီက3ည1ကို3လုံးပေါင်းမယ်ကျွန်တော်မြင်းလေးဆွဲလိုက်ဗျာအပေါ်ကဆိုင်လေးလိုပေါ့เนาะ3ည1ကိုဆက်3လုံးပေါင်းမယ်ဗျာ3ညရဲ့1ရဲ့ပေါင်းเนาะ1အဲ့ဒီက1ရဲ့9ရဲ့ထပ်ပေါင်းเนาะ3ညဆိုပြီးရရှိပါတယ်ဗျာเนาะအဲ့ဒီက3ညလေးကျွန်တော်ရေးလိုက်မယ်ပြီးရင်3ညကိုပါဝါပြောင်း3ညရဲ့ပါဝါက9နော်9ရဲ့ပါဝါက3 sorry 3ညရဲ့ပါဝါက9 9ရဲ့နှစ်ခတ်က3ပြန်နော်အဲဆို3ည9 3ဆိုပြီးတော့ကျွန်တော်အပီပေါက်ကနန်း3လုံးရရှိပါတယ်ဗျာနော်ကဲဗီဒီယိုလေးကနည်းနည်းတော့ဝါပြီဗျာကဲအပီဆက်သွားကြည့်မယ်3ည9 3ဆက်ပြီးပါပြီလို့ရှင်ကျွန်တော်အပေါ်ကလိုပဲကျွန်တော်တို့ဒီမှာရှိတဲ့9ရဲ့ဒီမှာရှိတဲ့3ညရဲ့ပေါင်းမယ်9ရဲ့3ညရဲ့ပေါင်းမယ်ဆိုတော့3ညလေးရရှိပါတယ် sorry 3ညရဲ့9ရဲ့ပေါင်းတော့9လေးရရှိပါတယ်အဲဒီက9ကိုကျွန်တော်တို့ကပါဝါပြောင်းရပြီကိုရဲ့ပါဝါကမျိုးစုတစ်တိုင်းပဲဗာလဲ4ကိုပါဝါက4ဆိုတော့ကျွန်တော်တို့ကိုလေးဆိုပြီးပြီးပေါကနန်းလေးကိုရရှိပါတယ်အဲ့ဒီမှာဆိုရင်တော့ကျွန်တော်ထွက်စင်လို့တစ်ချက်သွားကြည့်မယ်အဲ့ဒီအပီပေါရရှိတဲ့ကံက35394ပေါ့နော်အဲ့ဆိုရင်နောက်ရထွက်စင်မှာဆိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်တော့ထွက်စင်ရဗာလဲအဲ့ဒီမှာကျွန်တော်မြင်းလေးများလေးထုတ်လိုက်မယ်ဗျာကို33ဒါဆိုရင်ကျွန်တော်ဒီမှာကို33ဆိုပြီးကျွန်တော်ရေးလိုက်ပြီအဲ့ဒီကကို33ဆိုပြီးရေးပြီးရတော့ဒီမှာကျွန်တော်တို့အပီပေါကနန်းလေးအောင်လာချက်ကြည့်မယ်ဟိုဒီမှာ9ဆိုတဲ့ကဏ္ဍတလုံးဟိုဒီမှာ9ဆိုပြီးအောင်ပါတယ်ဟိုဒီမှာ3ညဆိုတဲ့ကဏ္ဍကဟိုဒီမှာ3ညဆိုပြီးအောင်ပါတယ်ပြီးဒီမှာ3ဆိုတဲ့ကဏ္ဍလေးကဒီမှာ3ဆိုတဲ့ကဏ္ဍလေးတလုံးအောင်ပါတယ်အဲ့ဆိုရင်ကျွန်တော်တို့3ည5 3 9လေးဆိုတဲ့အပီပေါက်လေးက9 3ည3ဆိုပြီးတော့နောက်ရက်
now patterson 3d မှာဆိုရင်903ဆိုပြီးအောင်ပါနေနော်နောက်ဆိုကျွန်တော် online ဆိုနှစ်ခုရှိပြီလဲနှစ်ခုစတဲ့ရှိတော့ပါနေနော်ဒီ dress in လေးရမ်းလာရပါတော့ ks ဆိုကျွန်တော်ဆက်သွားမယ်903ဆိုပြီးအောင်ခဲ့ပါတော့အဲ့တိုင်လေးပဲကျွန်တော်အပေါ်ပင်အတိုင်းမသွားမှာဆိုတဲ့ဖြစ်တဲ့အတွက်ကျွန်တော်အောက်ထက်အောက်ကပင်ထပ်ပြီးတော့သွားမယ်ဗျာနော်အောက်ကပင်ဒီမှာဆိုလို့ကျွန်တော်တို့အပေါ်တိုင်းလေးပဲအတူတူပဲဆိုတော့ကျွန်တော်တို့ဆက်သွားမယ်ဗျာနော်အဲ့ဒါဆိုအပေါ်တိုင်းလေးပဲဆိုတော့ဒီမှာရှိတဲ့ခွန်တစ်လုံးရယ်ဒီမှာရှိတဲ့ခွန်တစ်လုံးရယ်ဒီမှာရှိတဲ့နှစ်တစ်လုံးရယ်ပေါင်းမယ်ခွန်ရယ်နှစ်ရယ်ပေါင်းမယ်ခွန်ရယ်ပေါင်းတော့4အဲ့ဒီက4ရယ်နှစ်ရယ်ထပ်ပေါင်းနော်6ဆိုပြီးရရှိပါတယ်ဗျာနော်အဲ့ဒီက6ကိုကျွန်တော်တို့ကပါဝါပြောင်း6ရယ်ပါဝါက1အဲ့ဒီက1ကိုကျွန်တော်နှစ်ခတ်ထပ်ပြောင်း1ရယ်နှစ်ခတ်က8အဲ့ဆိုရင်618ဆိုပြီးတော့ပြပေါလေးကဏ္ဍ3လုံးရရှိပါတယ်ဗျာနော်ဒါဆိုရင်ကဏ္ဍ3လုံးရပြီကဲနောက်တစ်ခုဆက်သွားမယ်နောက်တစ်ခုကကျတော့ကျွန်တော်အပေါ်ပင်တိုင်းမယ်ဆိုတော့ကျွန်တော်ဒီဘက်ကဘေးမှာရှိတဲ့1တလုံးရယ်ဒီမှာရှိတဲ့8တလုံးရယ်ပေါင်းပြရမယ်ကဲ2ရယ်8ရယ်ပေါင်းတော့3ညဆိုပြီးရရှိပါတယ်အဲ့ဒီက3ညကိုကျွန်တော်တို့ပါဝါပြောင်း3ညရဲ့ပါဝါက5အဲ့တော့3ညရဲ့ပါဝါက5ဆိုတော့3ည5ဆိုပြီးပြောလေးရရှိပါတယ်ကဲဆိုထွက်စင်တစ်ချက်ကြည့်ကြရအောင်ထွက်စင်နေမှာဆိုရင6 3ည5ရတယ်ဗျာနော်အဲ့ဒီမှာ6 3 5ဆိုပြီးထွက်ရှိခဲ့ပါတယ်အဲ့ဒီက6 3 5လေးကိုကျွန်တော်ဒီဘက်ဘေးထဲမှာကပ်ပြီးရေးလိုက်မယ်ကနန်းပြန်တိုက်ဖို့တက်ပါတော့ကဲဆို6 3 5ဆိုတဲ့ကနန်းလေးကထွက်ခဲ့ရဆိုတော့ဒီမှာအပီပေါ်လေးမှာတစ်ချက်ပြန်ကြည့်မယ်ဆိုရင်အဲ့ဒီမှာရှိတဲ့6တလုံးပါမယ်အဲ့ဒီမှာ6အဲ့ဒီမှာ3ညတလုံးဆိုရင်ဒီမှာ3ညတလုံးဆိုပြီးအောင်ပါတယ်အဲ့ဒီမှာ5တလုံးဆိုရင်တော့ဒီမှာရှိတဲ့5တလုံးဆိုပြီးအောင်ခဲ့ပါတယ်ဒါဆိုရင်6 1 8 3 5ဆိုတဲ့ကနန်းလေးထဲမှာ6 3 5ဆိုပြီးကျွန်တော်တို့ဒီမှာအောင်ခဲ့ပါတယ်ဗျာနော်ကဲဆိုရင်ကျွန်တော်ဒီကအပီပေါ်ထဲမှာကျွန်တော်သုံးပြလာဆိုရင်ကျွန်တော်3စက်တိုက်ရှိပါတော့ကဲဆိုကျွန်တော်နောက်ဆုံးကြံတဲ့အခါလေးကဘာဖြစ်သွားမလဲဆိုတော့ချက်ချက်ကဲအလင်းလေးတော့နည်းနည်းဆိုကြလေးဖြည့်ကြည့်ပြောနော်ကဲဆိုကျွန်တော်နောက်ဆုံးကြံတဲ့အပီပေါ်လေးကဘာဖြစ်မလဲကြည့်ကြရအောင်နောက်ဆုံးကြံတဲ့အပီပေါ်မှာဆိုရင်တော့ကျွန်တော်တို့ဘာကြံလဲဆိုတော့ဒီမှာရှိတဲ့3ရယ်ဟောဒီမှာရှိတဲ့5ရယ်ဒီမှာရှိတဲ့3ရယ်ပေါင်းမယ်5ရယ်3ရယ်3ရယ်ပေါင်းရပြန်နော်အဲဒီက3ရယ်5ရယ်3ရယ်ပေါင်း3ရယ်5ရယ်ပေါင်းတော့8အဲဒီက8ရယ်ဒီဘက်က3ရယ်ထပ်ပေါင်းနော်1ဆိုပြီးရရှိပါတယ်ပြောတော့1အဲဒီက1ကိုကျွန်တော်တို့ကဘာပြောမလဲ1ကိုပါဝါပြောင်း1ရဲ့ပါဝါက6 6ရဲ့နှစ်ခတ်က9အဲ့တော့169ဆိုပြီးပါလိခဏတလုံးရပါတယ်เนาะကဲအပြီလို့ရှိရင်ကျွန်တော်ဒီမှာရှိတဲ့3လုံးရပြီဆိုတော့ကျွန်တော်တို့ဘာခဏတလုံးကြံသေးတယ်အပေါ်တိုင်းမဲ့ဆိုတော့ကျွန်တော်ဒီမှာရှိတဲ့9ရဲ့ sorry ဒီမှာရှိတဲ့5ရဲ့ဒီမှာရှိတဲ့4ရဲ့ပေါင်းမယ်အဲ့ဒီက5ရဲ့4ရဲ့ပေါင်းမယ်5ရဲ့4ရဲ့ပေါင်းတော့9ဆိုပြီးရရှိပါတယ်เนาะအဲ့ဒီက9ကိုကျွန်တော်တို့ပါဝါထပ်ပြောင်းကိုရဲ့ပါဝါက4အဲ့တော့ဒီမှာ6 4ဆိုပြီးတော့ပြပါလေးကဏ္ဍရရှိပါလိမ့်ကြ။ကဲအဲ့တိုင်းလေးပဲကျွန်တော်ဆက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့အပီပေါ်လေးက1 6 9 9 4ဆိုတော့9ကတော့နှလုံးထပ်တယ်ဆိုတော့ထားလိုက်တော့အဲ့တော့အပီပေါ်လေးကဘာလေးရရှိမလဲ1 6 9 4ပေါ့နော်အဲ့ဒီပြပေရဲ့အတွက်လဲဆိုတော့ကျွန်တော်ဒီမှာဘေးရဲ့ကျွန်တော်ရေးလိုက်တော့မယ်နော်16ရဲ့8လ23 Okay အဲ့ဒီအတွက်ကျွန်တော်တို့ကဏ္ဍအပီပေါ်လေးဖြစ်ပါလေ။အပီပေါ်ဆိုကျွန်တော်ပြမအပီပေါ်ရေးလိုက်မယ်ကျွန်တော်မြင်မှန်လေးရေးလိုက်မယ်ဗျာကဲအပီပေါ်အဲ့ပီပေါ်ကအစကကျွန်တော်ဘာရရှိခဲ့တာလဲ1 6 9 4 1 6 9 4ဆိုတဲ့အပီပေါ်လေးပဲဖြစ်ပါတယ်နော်ဒီမှာနော် 1 6 9 4အဲ့ဆိုရင်ကျွန်တော်ဒီမှာကနက်ထွက်စင်လေးကိုကျွန်တော်မေ့ဆိုပြန်ကြည့်ကြည့်လို့ရှိရင်ကျွန်တော်ဒီမှာ sequence show လေးယူရအောင်နော်ဒီမှာ second တော့ဖြစ်ဖြစ်ညီလိုက်ပါဗျာနော်ပေါ်မှာဆိုရင်လည်းကျွန်တော် site 1နဲ့3 4ခုပေါ့နော်အဲ့မှာ16964ရတယ်အဲ့ဒီက16964ရနေပြီးတော့9ကထပ်တာဖြစ်တဲ့အတွက်16964ပဲယူရပါတော့ဒါကတော့ကျွန်တော်တို့16ရ8လ23အတွက်အပီပေါက်15ချိန်မြောက်တဲ့အပီပေါက်လေးပေါ့နော်အဲ့ဒီမှာရတဲ့ကဏ္ဍက16964ပေါ့နော်ကဲဒီ website လေး sequence ယူလဲယူပေါ့ယူပြကြည့်လို့ရပါတယ်မရှင်းခဲ့ရပါနော် okay ဗျာဒီအခုတက်ပြပေးတာကျွန်တော်တို့ website လေးဖြစ်တဲ့အပီပေါ်ကနေကျွန်တော်တို့15ကျောင်းအတွက်အပီပေါ်ကနေလေးပဲဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့ကဒီဗီဒီယိုလေးကိုကြိုက်နေတယ်လို့ရှိရင်လည်းဗီဒီယိုလေးကို like လေးတောက်တစ်ချက်နဲ့ခဲပေးပါအောင်ပြီးရှင်လည်း comment မှာ okay လို့တောက်တစ်ချက်ရေးပေးပါအောင်နော်အတန်းလေးတွေ့နေတယ်လေးချက်ကြည့်ပါ okay ဗျာဘာမှကျွန်တော်နောက်ဗီဒီယိုမှာပြန်လဲဆုံးတွေ့ပါမယ်